ကျွန်တော်တို့အမတီဗီ travel log အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်။ဟိုသွားခဲ့တဲ့ခီးစဉ်တို့ဒါပြန်လဲအမှတ်ရစီဘူးတဲ့အရှိရွယ်ပြီးတော့ကျွန်တော်တို့ညီမလေးကကြိုးစားပြီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဟိုဖိုးဝီကားတွေနဲ့တောင်မှခဲရခဲစေသွားခဲ့ရတာပေါ့နော်။ဟိုသွားတဲ့ခီးလမ်းတော့ဟိုလုံးဝအဒ်ဗန်ချာပဲ။အမလည်းမမိအောင်ပါပါ။ဟိုညီမတို့ဆိုတာအထုတ်တွေတောင်မချနိုင
ဒီမှာမင်္ဂလာပါနော်။ဟုတ်ကဲ့မှာကောင်းပါတယ်။မတို့စီစဉ်လေးပြန်စားလိုက်ကြရအောင်လေ။ဟုတ်ကဲ့မှာကောင်းပါတယ်။မတို့ဒီဘိုင်းမှာဆိုရင်လည်းဒါပြည်သက်တွေကိုပြောပြပေးခြင်းနဲ့အကြောင်းအရာတွေအများကြီးပဲရှိသေးတယ်နော်။ဟုတ်တာပေါ့။မှာညီမတို့သွားခဲ့တဲ့ခီးစဉ်တွေကလည်းဒါအများကြီးပဲရှိနေသေးရပါတော့။ဟိုနောက်ပြီးတော့ဘလို့ဒါအမတို့ဘီးလင်းမှာဆိုလေအသီးနှံတွေကတော်တော်ပေါ်တာနော်။ဟု
ုးဆိုတာကလည်းအပင်ဘွားခူးခူးပြီးတာနဲ့အပင်အောက်ရောက်ပြီဆိုတာနဲ့တန်းစားရုံပဲမိုက်တယ်နော်ပြောစရာကြီးညီမကဒူးရင်းသီးဆိုရင်လည်းတအားကြိုက်တာလာမလာမဆက်ချက်အမားလို့စီကဒါမရောက်ရအောင်လာလဲညီမလည်းပေါ့နော်ဒီကြားထဲမှာလာစိတ်ပြေလက်ပြောက်ခီးတစ်ခုလောက်သွားကျင်နေတာအဲညီမလည်းဒီကြားထဲတော့မလာနဲ့ဟိုအမားတို့မုံပြင်းနေမှာမိုးတွင်းဆိုရင်မိုးကတအားအောင်များတယ်ဒီကြားထဲညီမလည်းခီးသွားကျင်နေဆိုရင်တော့ပင်လောင်းဘောက်ကိုသွားလဲညီမလည်းသူကမိုးတွင်းမှာဆိုရင်လည်းအဆင်ပြေတယ်လေမမပြောတာနောက်ချသွားပြီညီမကဒါပြီးခဲ့တဲ့နှစ်နွေရာသီတုန်းကပေါ့နော်ဒါတငယ်ချင်းတွေနဲ့ပင်လောင်းအောင်သွားပြီးသွားပြီအော်ဟုတ်လားညီမလေးလည်းပင်လောင်းအောင်ရောက်ပြီးသွားပြီရောက်ပြီးသွားပင်လောင်းကတအားလှတာနော်ဟုတ်တယ်မပင်လောင်းကဒါအရင်လဲလှတယ်လို့အရင်လဲချစ်ဖို့ကောင်းတယ်ပေါ့နော်အဲ့မျိုးလေးကပြီးတော့ဒါဟိုပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေတာဆိုတော့ဒါပအိုးတိုင်းရင်းသားတွေအများအဓိကနေကြတာပေါ့နော်ဟိုအမလည်းသိရတဲ့အတိုင်းပဲဒါပအိုးတိုင်းရင်းသားတွေဆိုတာသူတို့ရဲ့ရိုးရရင်ချင်းမှုတလေးကိုတော်တော်လေးကိုထိန်းသိမ်းကြရတယ်ပေါ့နော်ဟိုပင်လောင်းမျိုးပင်လောင်းမျိုးရောက်ပြီဆိုရင်ဒါပအိုးတိုင်းရင်းသားတွေကိုကြီးလာရင်ဒါရိုးရဝတ်စုံလေးတွေနဲ့သူတို့ကတအားလဲဖော်ရကြတယ်မဟုတ်တယ်ညီမလေးယူလဲယူသားကြတယ်ခုနညီမလေးပြောသလိုပေါ့နော်တကယ်ကိုဖော်ရပြင်ငါကြတဲ့ပို့တိုင်းသားတွေပါပဲအမားတို့တွေပင်လောင်းကိုရက်ခွေသွားတော့ကကြတော့မိုးတွင်းဘက်ရောက်သွားတာသူကမိုးတွင်းဘက်ဆိုတော့ကပင်လောင်းမျိုးရဲ့ဘယ်နေရာကိုပဲကြည့်လိုက်ကြည့်လိုက်စိမ့်ဆိုးနေရပဲဟိုမိုးလေးဖွဲ့ဖွဲ့ကြလာလိုက်တန်တိတ်သွားလိုက်ပြီးရင်မြူတွေကြလာလိုက်နဲ့ဒါကြောင့်မလို့လဲတချို့ဘလော့ဂါတွေဆိုရင်ဒီပင်လောင်းမျိုးလေးကိုနဖွက်ထားတဲ့မြို့လေးလို့ညွှန်းကြတယ်ညီမလေးဟုတ်လားမဟိုညီမတို့သွားတော့မှတော့ဒါဟိုပွင့်လင်းရသည်ဆိုတော့မြူတွေဘာတွေတော့ဒါကြမနေဘူးပေါ့နော်တခါတလေမိုးတွေဘာတွေအောင်နေအဲ့လောက်ပဲရှိရဲ့ဟိုပင်လောင်းမြို့ကဒေသခံတွေပြောတာကတော့သူတို့စီမှာရာသီဥတုကဒါမိုးနဲ့ဆောင်းဆိုပြီးတော့နှစ်မျိုးပဲရှိတာတဲ့မိုးတွေမဲ့ဆိုရင်နေတော်မှတိုက်ပြီးတော့မမြင်ရအောင်လဲညီမလေးမမတို့သွားတော့မှဆိုရင်လည်းမိုးကဘယ်ပြောမလဲတောက်ချောက်ကိုယွာနေတာမိုးယွာတဲ့နေတော်မှတိုက်ပြီးတော့မရှိဘူးကိုရောက်ခါစားတော့ကကြတော့ဒီတို့ရာသီဥတုနဲ့တိတ်ပြောအသားမကြသေးဘူးပေါ့နော်နောက်ပိုင်းကျမှပဲတဖြည်းဖြည်းနဲ့ဟိုအသားကျသွားတာပေါ့နော်ဟိုသူကစွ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 နဲ့ဆိုတော့နည်းနည်းတမျိုးကြီးပဲဖြစ်နေတာပေါ့ဟိုညီမတွေတို့ရောက်ခဲ့တော့ကောဒီလွယ်မောင်းတောင်ဆိုတာကိုရောက်ခဲ့သေးလားသူကလည်းဒီပင်လောင်းမြို့ရဲ့အထင်ကြီးကတောင်တောင်ပဲလေမတို့သွားတော့ကတော့တောင်ပေါ်မှာမြူတွေဆိုင်းပြီးတော့အေးစိတ်နေတာပဲဟာရောက်ခဲ့တာပေါ့အမညီမတို့လွယ်မောင်းတောင်အရင်ဦးဆုံးသွားကြတာပေါ့နော်ဒါခုနအမပြောသလိုတော့မြူတွေဘာလို့ဆိုင်းမနေဘူးပေါ့နော်တောင်ပေါ်ကမြင်တွေ့ရတဲ့ရှုပြန်တအားလာတာနော်ပင်လောင်းမျိုးဆိုတာအပေါ်စီးကနေတာမြင်တွေ့ရတာပေါ့နော်ဘေးပတ်ပတ်လည်မှာဆိုတဲ့လက်ဖက်ဆိုင်ခင်းနေတယ်ညီမတို့ဓပုံတွေအများကြီးရိုက်ခဲ့တာဟုတ်တယ်ညီမလေးတော်တော်လာတာပြီးတော့ညီမလေးတို့ရောက်တော့လေတောင်ချင်ပါလေစားလို့ရတဲ့မြေကြီးရောတွေ့ခဲ့သေးလားဟုတ်လားအမပြောမှာပဲညီမသိရောတကယ်ရှိရလားတကယ်ရောစားလို့ရလားညီမတို့လုံးဝမတွေ့ခဲ့ရဘူးအာအမားတို့ကတော့အဲ့ဒါကိုတွေ့ခဲ့တော့ဗောနော်ဒါကလည်းဟိုအိမ်မှာအမားတို့အဖွဲ့နဲ့ဆိုရင်ဒေတာကန်အကိုတယောက်ပါသွားတယ်သူပြောပြလို့အမားတို့လည်းသိရတာသူတိုက်တွန်းလို့တော့မှာအဲ့ဒီမြေကြီးကိုစားလိုက်သေးတယ်ဟိုသူကဘယ်လိုပြောမလဲစားရတာကွာဟိုတဲကိုစားရတယ်လို့ပဲရှတ်တရှတ်တနဲ့ဘယ်ပြောမလဲကိုကဓာကြီးကိုစားရတာနည်းတမျိုးပဲပါစတဲ့မှာတော့ဟိုအမားရှိမှအဲ့ဒီရွာဒေတာကန်မတယောက်စားနေတာတော့ဟုတ်နေတာပဲဟိုမသိရင်ကွာချောကလက်ကိုစားနေတယ်လို့ပဲအဲ့လိုမျိုးစားရတာဗောနော်ဟိုဒေတာအကန်အဲ့ဒီအကိုပြောပြတာလေဟိုတချို့လူတွေဆိုရင်တဲ့ဟိုဒီဟာပေါ့နော်ဘိုင်းအောက်တာတို့ဘာလို့ဆိုရင်ဒီမြေကြီးကိုစားကြတာတဲ့နောက်ပြီးတော့လေဟိုတချို့လူတွေဆိုရင်ဒီမြေကြီးကိုတကူးတကားနဲ့အောင်လာယူကြသေးတယ်လေညီမလေးအဲ့ဒါကလေသူတို့တွေဟိုခီးဝေးတွေဘာတွေသွားလို့ပေါ့နော်ကာမှုတာတို့ဘာလို့ဖြစ်ရင်တချို့ကြတော့ဒီမြေကြီးကိုရှူတယ်တချို့ကြတော့ဒီမြေကြီးကိုစားတယ်တဲ့အဲ့လိုလုပ်လိုက်ရင်သူတို့ဟိုကားတွေဘာတွေမူးတာလေပျောက်သွားတယ်ညီမလေးအဲ့ဒီအကိုပြောလို့တော့မှအမအဲ့ဒီမြေကြီးယူခဲ့သေးတယ်
อ๋อมาไอ้มาอุเทนนี่มีชื่ออาชีพเลยโอ้กามูปีดามาปีดาเราออกมาแล้วแต่คาบ้านเราไม่สนใจอะไรนี่มาเลยอ๋อมากันกลางไล่ด่าญาติเราตัวเราอ่ะลงมาไม่ช่วยแกอ่ะอู้ไอ้อยู่ด่าญาติเราอู้นอกตะคอกเปลี่ยนตัวมาอยู่เราไม่เช่นนี่เฮาแต่ญาติเลยที่เป็นล้อมอยู่โอ้บ่รู้เปียนโมเดิร์นมาตั้วมาซื้อหยังด่าโอ้โหโหลุမျိုးတွေရဲ့ရိုးရမီးလုံးပွဲပေါ့เนาะအဲ့ဒါကိုလည်းญาติမြင်တွေ့ခွင့်ရအောင်มาญาติဟုတ်လားဟိုရ
อ๋อลุงมิวรีเนี่ยมีลงป่วยจ้าเหรอตัวว่าเปล่าไม่สงกว่าโอ้ดงจีเตชะเลยบ่เนาะไอ้มีลงเนี่ยมายันนี่บาดิแท้ไปแล้วอ่อลุดตินจ้าล่ะไอ้ตัวอ่ะมะไม่อยากไปนัวเลยอะมะเลยโหพระมะอุสงมีลงลุดตินน่ะไอ้เฉยมาอะมะเลยลั่นไปแล้วท่าออกล่ะพระมะรู้สออะตาลงอ่ะเจ๋ยเว้ยโหบ่ตาลั่นออกล่ะเนาะโหอะมะลั่นออกจิไปแล้วเบน่าหลุดิดาวมาท่าอีจ้าเลยเนี่ยจ้ะหุล่ะญาติสงเนี่ยดาโหลั่นไปท่าออกมีมาเตชะเว้
ตัวที่มีลงบัวมาทำไมเราหวยได้เลยบ่เนาะตัวที่มีลงบัวหลายเลยลูกมันทำยังบ่เนาะโอ้เตี้ยมาจ้ะยาวเสียงก็ลงลูกจ้าละตัวลูกมีโอ้ทำไมเราหวยได้เลยอะไรโอ้พี่แม่ส่วนกว่าโอ้เฮียเนี่ยทำยังไงทำยังไม่ถูกบ้านเราสิโรตัวเดียวแต่เองโอ้ทำไมเราหาดูสิหาดูสิเท่าเดียวบ่โน้ตเท่าเดียวส่วนใดเองจี้อะไรเตี้ยเตี้ยชิเม่บ่เนาะเตี้ยชิเม่ส่วนทำไมเราว่าเท่าไงอะพี่ว่ามาเลยไอ้ดอกเฮียเนี่ยอะไรไม่ถูกบ่เนาะทำ
ตาราอะไรตะเกี้ยวซ่าจินเสียเลยด้วยอีเว้ยตรุเรียนตะเกี้ยวแลอยู่ทอดพ่อเยจาตะโหลบ่เนาะน่ะสีตนาแลตลอดก้องจาล่ะเว้ยเนาะอ่าอะหลุเปียวลุยาดาวะนี่มาเลยอ่ะอ๋ออะม้าส่วนเลยที่เป็นล้างโหยောက်แต่คามาอ่าปออุลุမျိုးเนี่ยอยู่ยะวุส่งเลยก็เลยหุ้นขึ้นยาเกะดีเลยเปียวอะม้านั้นเปียวยาเองอะม้าไอ้วุส่งเลยหุ้นขึ้นนี่ล่ะจ่าอีบ่เนาะดาเป็นล้างโหยောက်มาเว้ยหุ้นผู่ดาบ่โอ้ตรุอยู่ยะวุส่งหุ้
ခက်ခဲဘူးဒါပေမဲ့သူတို့ပေါင်းတဲ့ခေါင်းပေါင်းခေါင်းပေါင်းတော့အဓိကပဲအဲ့ခေါင်းပေါင်းမှာဆိုရင်ခေါင်းပေါင်းပေါင်းတဲ့အခါမှာဆိုရင်စပင်းလေးကိုစုစည်းလိုက်တယ်စုစည်းပြီးတော့ဒီအရှိတ်ဘက်မှာသဒုံးကိုထုံးထုံးပြီးတော့မှဟိုခေါင်းပေါင်းကိုအပေါ်ကပြန်ပေါင်းကြတာပေါ့နော်အမဟိုဘယ်လိုပြောမလဲအစနေခါစားတော့စပင်းတွေကတင်းနေပြီးတော့နည်းတော့နာတာပေါ့နော်နောက်ပိုင်းကျမှတဖြည်းဖြည်းဟိုအသားကျပြီးတော့လုံးဝအေးဆေးဖြစ်သွားတာအဲ့ဒီကမိတွေကလည်းအမကပြောတယ်ဟိုပိုးရိုးရဝှစုံလေးနဲ့အရန်လာတယ်တဲ့ပိုးမလေးတိုင်းပဲတဲ့ဒါတော်တော်လေးလည်းပျော်ခဲ့ရတာပေါ့ကျမလေးကဘာပဲပြောပေါ့နော်ဒါကလည်းဒါအမဘဝအတွက်ပေါ့နော်ဒါအရန်လည်းပျော်ခဲ့ရတယ်လို့ဒါအမတ်ရစီကကောင်းတဲ့ခီးစဉ်တစ်ခုပေါ့နော်နောက်ပြီးဒါအမဆိုရင်လည်းဒါအမအရန်ဝှစ်ချင်နေတယ်ဒါပိုးရိုးရဝှစုံလေးတွေလည်းဝှစ်ခွင့်ရခဲ့တယ်ပေါ့နော်ညီမတို့လည်းဒါဟိုမိုးရင်းဘတ်တော့ဒါပင်လောင်းတစ်ခေါက်တော့ရအောင်သွားအောင်မယ်သွားလာရင်ကျမလေးပြောရမယ်ဆိုရင်တော့ဒါညီမတို့ရောက်ခဲ့တဲ့နေရာဒေသတွေကဒါဒေသခံတွေကလည်းတကယ်ကိုဖော်ရွေပြူငါကြတယ်လေဟိုနှွေထွေတဲ့အပြုံးတွေနဲ့ပဲကြိုးဆိုကြတာဆိုတော့ဘာပဲဖြစ်ဖြစ်ခီးသွားတာလဲသွားရကြုံနဲ့တာပေါ့ညီမလေးရာဒါပြိုင်သက်တွေအနေနဲ့လည်းဟိုခီးတွေပြန်သွားလို့ရတဲ့အခါကြရင်ပေါ့နော်ဒီလိုမျိုးမတူညီတဲ့နေရာဒေသတွေကိုဒါခီးတွေများများထွက်ကြဖို့အတွက်ကိုလည်းတိုက်တွန်းချင်ပါတယ်ရှင့်ကျွန်တော်တို့တွေနောက်စီစဉ်ကြရင်ပြိုင်သက်တွေနဲ့ပြန်တွေ့ကြပါအောင်မယ်ရှင့်အားလုံးပဲတတ်တာ